အလုံးမဲမင်္ဂလာပါရှင်ကျမဒီနေ့ဖတ်ပြပေးမယ်ဝတ္ထုတို့ကတော့ဆရာမကြီးချာနယ်ကျော်မမလေးရဲ့မိမဝတ္ထုဆိုတဲ့ဝတ္ထုတို့ပဲဖြစ်ပါတယ်နားဆင်ကြည့်ကြပါရှင်မိမဝတ္ထုနေဝင်ရီတယောမိရထားတန်လန်းဘက်ကဖြတ်တိုက်လာတော့လေသည်မှန်ပတင်းမှဝင်လာ၍ခန်းစည်းအပြာမှာလေထဲတွင်တန်တိုင်နှင့်ရိုက်ခတ်လျက်ဗလက်ဗလက်လွင့်နေ၏ကရင်ပေးရှိမှန်ကုန်ပေါ်မှပစ္စည်းများကိုအားလုံးအောက်ချကာမှန်ကုန်ကိုစပွဲကုန်လုပ်၍စာရေးနေပြီ။ကျမမှာစိတ်ကူးရလင်းချက်ချင်းလက်ငယ်လုပ်တတ်၏။နေရာမရွေးအချိန်မရွေးလုပ်လို့ဖြစ်၏။စိတ်ကူးရလင်းဆိုသည်မှာအခြားမဟုတ်။စာရေးဖို့စိတ်ကူးရလင်းရသည့်အချက်ကိုချက်ချင်းထိုင်ရေးလိုက်ခြင်းသည်။နန်းနဲ့ကရှုမဝတိုက်သို့ရောက်သွားသည်။ဥကြော်နှင့်ငွေဥတောင်းကိုတွေ့ခဲ့၏။ကျမရေးသားနေသောမိမဝတ္ထုကြီးကိုစာအုပ်ရရန်စကားဆက်မိ၏ငွေဦးတောင်းကကျွန်တော်တို့တိုက်ကိုပေးပါဒီစာအုပ်ကျွန်တော်တို့ရိုက်ပြစေဟုတောင်း၏စာအုပ်အရွယ်ဘလောက်ရှိလဲဟုလည်းမေး၏ကျမကစာမျက်နှာ400ကျော်မကဘူးထင်တယ်အဖိုးနှုန်း5ချက်အုပ်ရည် 9,000 ရိုက်မယ်ဟုပြောလိုက်၏သူလိုလူစာအုပ်ထုတ်စဉ်ကပထမတွဲနဲ့ဒုတိယတွဲကို 8,500 ရိုက်ခဲ့ရ၍ဤစာအုပ်ကို 9,000 ရိုက်မည်ဟုပြောလိုက်၏ဦးကျော်ကနားထောင်နေသည်ငွေဦးတောင်းကစာအုပ်နဲ့ပတ်သက်၍အချက်နှစ်ချက်ပြောလိုက်သည်ကျွန်တော်တို့ကရိုက်ရမယ်ဆိုရင်လည်းရိုက်မယ်ဒါမှမဟုတ်လို့ဒေါ်မမလေးကိုယ်တိုင်ထုတ်မယ်ဆိုရင်လည်းပြောပါအမှန်မှာဤစာအုပ်ကိုကျမကိုယ်တိုင်ပုံနှိပ်ခြင်းသည်မိမကိုစရေးသည့်နှစ်မှာ1948ခုနှစ်ကဖြစ်၏ဂျာနယ်ကျော်တွင်မိမကိုအခါခါကြေညာခဲ့ပူ၏မိမအကြောင်းကိုမိမအတန်းမိမသဘောနဲ့မိမတယောက်ကရေးပြခြင်းသည့်ဆန္ဒကြောင့်အင်းဒီတော့မိမဝတ္ထုကြီးကိုရေးခဲ့ပြီ။စာရေးစားကစိတ်ပါလက်ပါနေ့စဉ်ရက်ဆက်ရေးမိသည်။ထို့နောက်မရေးဖြစ်ပဲပြစ်ထားသည်။စာရေးစဉ်ကနေ့စဉ်ရက်ဆက်စိတ်ပါလက်ပါရေးပြီတော့ညာ။ဤစာအုပ်ကိုအမြန်ဆုံးရေးဖို့ရာစိတ်မကူ။ဤစာအုပ်ကိုအကြာဆုံးရေးမယ်ဟုစိတ်ကူးထား၏။ထို့ကြောင့်ပြစ်ထားရာကစိတ်ကူးရလင်းကောက်ရေးပြန်၏။ဝတ္ထုထဲတွင်ကလေးမလေးအရွယ်အပြူပြန်းအပြူကြီးအိုးတခုလက်မုတ်ဆိုးမှဇက်လိုက်နဲ့ဇက်ရံများထည့်ထား၏မိမဝတ္ထုကြီးကိုကောက်ကင်ဖက်လိုက်မိသည့်မိမတိုင်းဘဲအရွယ်ဘဲအတန်းစားဘဲမိမမျိုးနဲ့မှမလွတ်အောင်ဆစ်ဆစ်ဆက်ဆက်အပတ်တကုတ်ကြိုးစားအားထုတ်ပြီးရေးခဲ့၏မိမကိုရည်ရွယ်ချက်နဲ့ရေးခဲ့၏မိမချစ်ရင်မိမပြီးသားဖို့ရာအဓိကချက်ထားသည်မိမနဲ့ပတ်သက်တာမှန်သမျှမိမကိစ္စရှိရှိသည်များတတ်နိုင်သလောက်မကြံရစ်အောင်ဇလန်းဖွဲ့၍ဖော်ပြပြီးမိမစိတ်ဤထူးဆန်းထွေပြပျော့ညက်ထက်မြက်သည့်သဘောတွေကိုလည်းကလေးမကလေးကအမေကြီးတွေပါမကြံမိမအမျိုးမျိုးနဲ့တွေ့ဆုံလည်လာလျက်ရသည်များအချက်တိုင်းစာအုပ်ထဲသို့ထည့်သွင်းရေးသားလာခဲ့၏မိမအကြောင်းကိုလည်လာပန်ညာလို့၍ကြီးကြီးငယ်ငယ်မိမတယောက်ယောက်နဲ့မျက်နှချင်းဆိုင်မိလေစာအုပ်ထဲသို့ထည့်လိုက်ရမည်အချက်ကိုတခဏမြင်တတ်မိလေ၏မိမတွေစုံမိရာစူဝေးရာမျက်နှာမြင်နေသည့်အိမ်တအိမ်သို့သွားရောက်ကဤစာအုပ်ကိုမိနေကန်းနှင့်ကြား၍အခန်းတစ်ဖွင့်ရေးလိုက်မိသည်အမိဝမ်းကကြွ၍မိန်းကလေးဟုဝမ်းဆွဲကအော်လိုက်လျင်မိနေကန်းထဲတွင်မိမတွေတယောက်စီဝိုင်းပြီးမိန်းကလေးဆိုရင်မဖြစ်တယ်ညာဖြစ်တယ်တယောက်တစ်မျိုးပြောတတ်ပုံတယောက်တစ်ခုပြောဆိုကြပုံအညစ်အကြေးစေးကြောတုတ်တဲ့ရန်ရေချိုးပေးတာနဲ့အနှီးထွေပါညာတစ်ချက်ထဲလက်ဆက်မှခြေဆက်မှခေါင်းဝိုင်းမှနှာခေါင်းပေါ်မှနှစ်ဖူးမမောက်မှနေရွက်ကားမှဟူ၍ရေချိုးနီးအနှီးထွေနီးပြုတ်ပြင်းနီးတွေအထူးတလဲကိစ္စများလာပုံငွေကစားနီတာရဲကလေးမှကျောင်းသူအနှံသည့်ကလေးမအရွယ်ကလေးရောက်သည့်အထိမိမဘဝ၏အစာကိုတတိချက်စရာမှတ်သားစရာနှလုံးသွင်းမိဆင်ခြင်မိအောင်အတွေးအခေါ်တွင်နဲ့ထဲ့၍စူးစားဖော်ပြရေးထား၏ကျောင်းသူကလေးကအပြိုပေါက်ကလေးဖြစ်လာသည့်အခါဤစာအုပ်ကိုဆက်မရေးပဲပြစ်ထားလိုက်၏ခင်မာတခင်နဲ့တခင်မတူပဲတိုးတက်ဆန်းသည့်ပြောင်းလဲတတ်သည့်သဘောရှိ၏အခြေအနေလိုက်ခင်အလိုက်ပြောင်းလဲတိုးတက်ဆန်းစစ်သည့်ရာဇဝင်နောက်သို့လိုက်ရင်းမည်ဖြစ်၏ခေပြောင်းသည့်နောက်သို့လိုက်ရမည်မိန်းကလေးတို့၏စိတ်နှင့်အမူအရာအလှပအတုပကျမ်းမာရေးပညာရေးပေါင်းသက်ဆက်ဆံရေးများကိုခေနှင့်တင့်လျော်သော
都在将来三代亚里的保命节四十月三来一年里一张三一来这场来呢但那个的呢东里呢是里边我就个爷爷爷爷接我来月送我到来面进来里我就在人拆路的看家伙过去我对中部的前面这几个地下慢干这样年年地体地地家家地来哦十三地百度切勿来月孤然孤要啊靠靠啊靠靠低靠奥业明年岁月里拉比嘛谁担家也来诺给没嘛不完呢要家谁帮你的要着啥啊有他多没嘛的要家太下是月没嘛以没嘛去啊要看来啊靠看来你谁的没嘛见家啊没嘛你你站来的你没嘛牛八角的老当出点原变丁桑亚的前面骨和边境今年亚尊来个三欧天人啊江总破边南言人拉啊丹三年亚一美马以美马之度年多月对对间度的古龙丁中月几米度的马都在这就开始比度年帮派你都美马要着啥个度古美亚慢慢大慢慢帮丁楼居月水追来年年亚比都有一吗都路阿路有没有那么多的有没有你是的你是那么多的你是个个的公司一样的是阿姆是不在边来不在的没有阿姨拆他的路阿姨没有他被他的不在牛阿姆亚阿丹汉班瑞吗出出恰恰没大门牙内离蓝对台比这地也没许多阿地刚对没有骗你没马的人那被送个他不言明你也不对你的地没马呢你你个个你慢的啊没水泼地啊都个配得得你干嘛看啊帮我看骗你都妈一干嘛把你口没样啦没标的多要着啥马呢得拍累月都不话过娘娘的啊苏珊比马也打压一这把也比较简的拆了松松累累呢没马个啊都可以抱开比可以找到要来月咱俩马啊松得很没了多多能送啥的感觉没马人随机的你看的都没住啊你打谁的鸡马的一切来过啥派都路啊连连奶奶破价钱的三大家送不言三他的谁的人的没马牙一张眼心里过那就少不一个见那老的陈牙牙马啊送的你不别他给你书摸马边啊老带都要脸大吉连马杀得长压的他那样将便不言给杀转不迷不不迷年年松片月杀见言将我的地被动杀起松片压你起码干你也哭呢大吉连都便不连都如那样转但那杀连阿超堂狗欧尼不散公家娘你片月都如阿阳公将来你家言标的卡阳公将马没进屋妹妹大吉连将马为你妹张老的阿龙变家人妹妹耶就能入奥他变家务啦变妹妹妹变变谁不但那些还比较假意当当慢慢比较假意得如果嘞这么个没多假言啊真的变当慢的毛吃谁吗毛黑那么多呗张么变毛标的呀哎呀嘞人得多那么一杯得双手毛追你啊我带奥超毛也标到了没得啊我带奥超毛也带到了没瞧你的家人啊江边的亲人妹妹呼这晒晒母爷妈大白表弟瞧亚的个阿伯们瞧个阿妈妈带着呗亚那地体不母母追你愿阿多边三年没被没亚们那晒晒被母内的家被你那边不亚们来呼阿家阿盘偷几年没得如边不来呢我也来呢我年年被个亚们来呼追亚拉家谁没多一娘奶地产娘奶来月哥哥哎哎妹妹周三比妹妹不长边不把妹不飘来干嘛晒胆也谁个啊我这边哎别落地都如个长边也没户得吃茶买茶茶的长啊啥嘛嘞你也别不准见没见啊娘啥边不是你的长边不耐熬闹松家压的嘛没骂过啊娘压一边一啥欧个压命为内长不没户搬起来个
သူတို့နှစ်ယောက်ပြန်လာမည်ဟုကြောင်းသူပြန်စာရေးလိုက်၏။အလင်းစလိုပြီးလိုသည့်စိတ်နှင့်တခါမှမရေးခဲ့ဘူးသောဝတ္ထုကိုယနေ့ညအပြီးရေးရန်အိမ်ပြန်ရောက်ကလေးကမှန်ခုံ၌မထဘဲထိုင်၍ရေးနေ၏။မမေထမင်းမစားသေးဘူးလားဟုမိုးဟင်းကလာမေ၏။စားကြစားကြမမေမစောင်းနဲ့မမေဝတ္ထုရေးနေလို့မစားသေးဘူးဟုပြန်ပြောလိုက်ပါလေပြန်ဆင်းမသွားပဲလေကားထိတ်ပြီးရက်ဆောင်နေ၏။တွားလေစားကြေကြကွယ်ဟုနောက်တစ်ကြိမ်လှည့်ပြောကားမှမမေရေးတာပါလေဟုမေ၏။ဝတ္ထုกว่าဝတ္ထုအဲ့တော့ဝတ္ထုမိုးဟင်းသိပါလေ။ထမင်းစားမှာကတွားစားမှာမိုးဟင်းရတွားတွားသူနှင့်စကားမပြောအား၍စကားကြောမရှိနိုင်အောင်နှင်လွှတ်လိုက်ရသည်။စိတ်ကူးရသည့်အချက်တည်းမလွတ်အောင်စိတ်ပါလက်သွက်ရင်းနေ၍အုပ်အောတန်ကြားမှပင်ယထာဝင်လာမှန်သိရ၏။ဘောက်ထော်နောက်ဆုံးယထာမှာည၈နာရီဖြစ်၍သူတို့အိမ်ရန်အချိန်ကျသဖြင့်စာရေးနေရာကပင်အပေါ်တက်ခဲ့ကြရန်အော်ခေါ်လိုက်သည်။ညီကိုနှစ်ယောက်သည်အောက်ထက်တွင်ဒေါင်းတအောင်ဆော့နေရမှအပေါ်ထက်သို့ပြိုင်တူပြေးတက်လာကြ၏။မင်းတို့အဝလဲကြအိတ်တော့ဟုကျမကစာရေးရင်းလှမ်းပြောလိုက်သူတို့နှစ်ယောက်လဲညအိတ်အဝများလဲကဂရင်မို့သူတက်ကြ၏မောင်ချစ်ရှင်ကမင်းမင်းမအိတ်သေးဘူးလားဟုမေးလေမိုးဟင်းကမင်းမင်းဝတ်ထုရေးနေတယ်စကားသွားမပြောနဲ့ဟုသူ့ဂရင်ကလှမ်းပြောလိုက်သည်မင်းမင်းရေးတာဝတ်ထုလားဟုမောင်ချစ်ရှင်ကထပ်မေးပြန်လင်းဟုတ်တယ်မင်းမင်းဝတ္ထုရေးနေတယ်မင်းမင်းရေးတဲ့ဝတ္ထုကိုမိုးဟင်းသိတယ်ဟုမိုးဟင်းကလှမ်းအော်ပြောနေသည်ဘာဝတ္ထုလဲမင်းသိရင်ပြောစမ်းကွာစတန်စင်မင်းဝတ္ထုဟုတ်ဘူးကွာဟုတ်တယ်ဟုတ်တယ်မဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးလားမင်းမင်းကျမအားစာရေးရမဖြစ်နိုင်အောင်တကယ်ရင်နဲ့တကယ်ရင်လှမ်း၍တယောက်တခွန်းစူးစူးညံ့ညံ့ညင်းခုန်နေကြသည်ကျမလည်းစာရေးရမှထားကမောင်ချစ်ရှင်ကလေးပေါ်တွင်သွားထိုင်လိုက်၏မင်းကဘာကြောင့်မေးတယ်လဲမူဟင်းကရောဘာကြောင့်စရံစင်မင်းလို့ပြောတယ်လဲကဲတယောက်စီပြောကြစမ်းမောင်ချစ်ရှင်ကရုတ်တရက်မပြောဘဲခေါင်းအုံနဲ့မျက်နှာကိုဝက်ကပြုံးနေသည်မူဟင်းမူကလှဲနေရကနောက်ခနဲထိုင်လိုက်ပြီမူဟင်းကိုជីជីခင်ကစရံစင်မင်းကြောင့်ပြောပြတယ်အဲ့ဒါဝတ္ထုတဲ့မင်းမင်းလဲစရံစင်မင်းရေးနေတာပဲမဟုတ်လားဟုတ်စင်စင်စားစားညနေထားနဲ့မေး၍ကျမမှရေနေရ၏ကဲမောင်ချစ်ရှင်ကရောပြောစမ်းဟုတ်အတင်းမေးမှကွိဝတ္ထုကိုဖေဖေကြိုက်တယ်လို့မင်းမင်းပြောတယ်မဟုတ်လားအခုမင်းမင်းရေးတာစရံစင်မင်းမဟုတ်ဘူးကွိရေးတာပဲမဟုတ်လားသူတို့နှစ်ယောက်အားဝတ္ထုစကလုံး၏အဓိပ္ပာယ်ကိုနားလည်အောင်ရှင်းပြရပင်ဤသူအဖေရေးခဲ့သည့်ဝတ္ထုစာအုပ်များကျမရေးသည့်ဝတ္ထုစာအုပ်များနှင့်အခြားအင်္ဂလိပ်ဝတ္ထုစာအုပ်များကိုဗီဒီယိုထဲမှထုတ်၍ဝတ္ထုအဓိပ္ပာယ်ကိုနားလည်သွားအောင်ရှင်းပြသည်ဝတ္ထုဆိုတာဒါကိုပြောတာစာရေးဆရာကဝတ္ထုကိုပုံပြောသလိုရေးတာရေးပြီးရင်စာစီရတယ်စီတာကိုဆက်ကရိုက်တော့စာအုပ်ဖြစ်လာတယ်ဟုနားမူရအောင်ရှင်းပြလိုက်သည်ဝတ္ထုစာအုပ်ရောင်းတော့ပတ်စံရတာပေါ့ဟုတ်ပြောလိုက်လေအခုရေးတာမင်းမင်းပတ်ဆိုင်နေရမယ်လားပတ်ဆိုင်ရရင်စတူဒီယိုကိုဝင်နိုင်မလားဝိုင်းမိကြ၏မင်းတို့ကြောင်းပြန်တက်ချင်တယ်ဆိုလို့မင်းမင်းဝတ္ထုထိုင်ရေးနေရတာကြောင်းပြန်ရင်ပတ်ဆိုင်နေအများကြီးပြေးရမယ်ဒါကြောင့်မင်းမင်းကဝတ္ထုရေးပြီးစာအုပ်ရိုက်ရောင်းရမယ်ဟောဒီလိုစာအုပ်ဖြစ်လာရင်လူတွေကဝယ်ပြီးဖတ်ကြတော့ပတ်ဆိုင်နေရမယ်အဲ့ဒီပတ်ဆိုင်လေးကိုဒါချီလင်ကိုပို့ပေးရမယ်မင်းတို့စူးစမ်းပြီးပညာတတ်အောင်စာသင်ကြအင်္ဂလိပ်စာနဲ့မဟုတ်ဘူးနောက်မင်းတို့မြန်မာစာလဲသင်ရမယ်မင်းတို့ကြီးလို့စာတတ်တော့ဝတ္ထုတွေရေးပြီးပတ်စံအများကြီးရှာနိုင်မယ်အခုဖေဖေမရှိတော့မင်းတို့ကိုမမေတယောက်တည်းပတ်စံရှာပြီးကျောင်းထားရတယ်မိုးဝင်လဲမင်းမေကိုပတ်စံရှာပေးမှာပေါ့အေးမင်းတို့ကြီးလို့ပညာတတ်ရင်မင်းမေကိုတစ်ခါကြံရှာပေးနိုင်တာပေါ့အခုမင်းတို့ကငယ်သေးတော့ပညာမတတ်သေးတော့မမေကိုတပြားမှပြန်ရှာမပေးနိုင်သေးဘူးဟုတ်လားမမေကိုမိုးဟင်းရှာပေးနိုင်ပါလေဘယ်တော့လဲကွမိုးဟင်းမှာအပြေမပေးဘဲတွေးရသွားသည်ကျမကရေမောလိုက်ကနှစ်ယောက်စလုံးအားအိတ်ကိုပြောပြီးနောက်ချင်းအောင်ချပေးလိုက်သည်
ညက2နာရီထိုးသည့်တိုင်မဆုံးရသေးသောမိမစာရွက်ထက်ကြီးကိုဘီရိုဘောသို့တင်ထားခဲ့ပြီးအလုတ်တိုက်သို့ဆိုးဆိုးထွက်လာသည်အလုတ်တိုက်တွင်ဝတ္ထုအဆုံးသက်ရင်းမြစ်စိတ်ကူးတော်လဲစာရေးဆရာအသင်းကိစ္စများလုပ်နေရ၍မအားသဖြင့်ညနေပြန်မှရင်းမြစ်ဟုမှန်းထား၏မိမဝတ္ထုရိုက်လျင်ကုန်ကြမြစ်စည်းကိုပင်လုံတော်နှုရင်ကကုညီပြားစီဟုမှားထားမှုသဖြင့်ဤဝတ္ထုရေးပြီးလျင်သူနှစ်တွေ့၍အမြန်ဆုံးရိုက်ရန်ဆုံးဖြတ်လိုက်၏မိုးအိမ်တို့မိုးဟိန်တို့ကြောင်းပြန်လျင်ကုန်ကြမြစ်စည်းများကိုစည်ရင်တွက်ချက်ကြည့်သည်လိုအပ်သည့်ပစ္စည်းများဝယ်ရန်မှာစည်ရင်လုပ်ရသည်သူတို့အလိုဆန္ဒအတိုင်းကြောင်းပြန်ဖို့ရန်တေချာရိတ်သွားပြီညနေဆောင်လေးတဟူဟူတိုက်နေသောကားထဲတွင်ကားနောက်သို့ကောင်းမိထားပြီးဝတ္ထုဆုံးရန်အချက်တွေကိုစဉ်းစားပြီးအိမ်သို့ပြန်လာသည်။မီးရောင်တွေထဲသို့ကားဝင်လာလျင်လင်းသွားသည်သာသတိထားလိုက်။မောင်မောင်နဲ့ရောက်သွား၍မှောင်သွားပြန်လျင်မှောင်နေမှန်းသာသတိရမိ၏။လင်းလိုက်မှောင်လိုက်ဖြစ်ပုံမှတပါးဒီအပြင်ပတ်ဝန်းကျင်ကိုလုံးလုံးသတိမပြုမိပဲကိုယ်စိတ်ကိုနှစ်ကိုတလန်းလုံးဝတ္ထုဆုံးရန်အချက်သာတွေးလာခဲ့၏။အိမ်ပေါင်းသွားသောကားဆိုင်လျင်အိမ်မှာတိတ်ဆိတ်၍နေ၏။အိမ်တွင်ထမင်းချက်သည့်ကိုတင်ကအိမ်တကားဖွင့်ပေး၏ကလေးတွေကိုဟူမေးကြည့်ရာအိမ်ပေါ်မှာဟူဆို၍အပေါ်ထပ်သို့တက်ခဲ့၏ကျမတက်လာတန်ကြားလျင်သူတို့နှစ်ယောက်အခန်းထဲမှပြေးထွက်လာကြ၏ရွှင်နေသည့်မျက်နှာနှင့်မမေမိုးဟိန်တို့ပတ်စံရှာထားတယ်မမေကိုပတ်စံပေးခြင်းလို့ပတ်စံရှာထားတာဟူပြောရင်ခုံပေါက်ကအာရပါရပြေးလွှားစီးကြကကျမအားငွေ6ချက်၄ဘဲ6ချက်4ပဲတိတိပေးကြ၏ဘဲကရတဲ့ပစံလေပြောစမ်းကောင်းရသလားဘဲကရသလဲနိလေကသတင်းစာတွေကလားကြီးတယောက်ကိုရောင်းလိုက်တယ်မမေကိုမူဟိန်တို့ပစံရှာပေးတယ်နော်မင်းတို့သတင်းစာတွေရောင်းဖြစ်လိုက်တယ်လားမင်းတို့ဘသူကရောင်းခိုင်းတယ်လဲမင်းတို့ဘယ်မှာများသတင်းစာရောင်းလာတွေ့လာကြတယ်လဲပြောစမ်းပြောစမ်းသတင်းစာများကိုကျမဘယ်တော့မှရောင်းပြလို့မရှိတူတူဆန်းဆန်းရောင်းလာပြူလာလောက်တဲ့ပုံကိုနည်းနည်းမှသဘောမကျနိုင်ပဲသူတို့အားမျက်နှာထားတင်းတင်းနဲ့ခတ်မှမှမေးလိုက်ကျမစိတ်ဆိုးသွားမှန်းသိနေမောင်ချစ်ရှိန်မှာမျက်နှာပြက်ကခေါင်းမဖော်တော့မိုးဟင်ကရဲရဲတင်းတင်းဖြင့်အိမ်ရှိအိမ်ကကလားကလေးအမေကြီးလေသတင်းစာတွေရောင်းတာပတ်ဆံရတယ်မိုးဟင်တို့လည်းကလားလာတာမြင်လို့သတင်းစာတွေပြပြီးဝယ်မလားလို့မေးတော့သူကဝယ်ပြီးပတ်ဆံပေးသွားတယ်အောက်ကပလင်းတွေလည်းပေးလိုက်တယ်ပြီးတော့မိဖို့တဲကကျမလဲစုံအောင်နားမထောင်နိုင်ပဲသူတို့ကိုတွန်းဖယ်၍အခန်းထဲသို့ပြေးဝင်ရာမျက်စိတွေတွင်မိုက်သွားလေတော့ဤသတင်းစာတွေထပ်တင်ထားသောစာအုပ်ဗီဒီယိုလေးပေါ်တွင်မနေ့ကတင်ထားခဲ့သည့်မိမဝတ္ထုဆက်ကူပုံအထက်ကြီးကိုမတွေ့ရတော့ပေဒီပေါ်ကဆက်ကူထက်ကြီးပါမင်းတို့ပေးလိုက်သလားဟူမေးသည့်အခါနှစ်ယောက်စလုံးကောင်းငြိမ်ပြကြသည်သူတို့နှစ်ယောက်ပတ်စံအရှာကောင်းသောကြောင့်ဝတ္ထုကြီးမရှိတော့သဖြင့်နောက်ဆုံးတွင်ကြံရမရမိမဝတ္ထုတောင်းသည့်ရှုမွားအားမိမဝတ္ထုစားပိတ်ထားသည့်ပုံနှိပ်တိုက်ကြီးတစ်တိုက်လုံးထိုးရောင်းလိုက်ရပြီးရသည့်ငွေနှင့်သူတို့အားကျောင်းသို့ပြန်ပို့လိုက်ရလေတော့သည်ရှုမွားမဂ္ဂဇင်းအတွဲလေးအမှတ်48မေ1951ဤတွင်မိမဝတ္ထုပြီးပါပြီနာဆင်ပေးကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။